မောအရင်ဆုံးတော့နေပြီနဲ့ခေါ်လာပြီးကြီးရမှာအလင်းဘူးထောင်ပြီးကြီးတင်းလို့ဆောင်းပါလေခဲ့မှာလားမောင်လည်းမရှိခင်လားမောင်လည်းအရှိမခံလို့အမင်းရဲ့လို့တန်းမှုရယ်အမင်းရဲ့လို့တော့တမင်းပြီอีเลียอีเลียลาลิเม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 ငါအဲအောင်စတခုလဲပီချွန်စပစိသားဆိုရောက်ကိုရောက်လာဟဲ့ဆိုတော့မောင်ငါအဲအောင်စHmm?